ကျွန်တော်တို့ပြည်သူတွေအနေနဲ့စစ်တပ်နဲ့ပတ်သက်တဲ့ထုတ်ကုန်တွေစစ်တပ်ထုတ်တဲ့ထုတ်ကုန်တွေကျွန်တော်မတုံ့သင့်ပါဘူးငွေယူသင့်ပါဘူးအဲဒါဆိုကျွန်တော်ဒီဒေါ်လာရင်းမှာအဲညီမန်းပေါင်းစုံနဲ့ဒေါ်လာတွေရတာပေါ့ကျွန်တော်တို့အကြမ်းဖက်လှုပ်ရှားမှုတွေလက်နက်ကင်ဒေါ်လာမှုတွေတော့နေကြတယ်အဲဘလိုပဲဖြစ်ဖြစ်အဲကျွန်တော်လက်နက်ကင်ဒေါ်လာရင်းမှာဆိုရင်လည်းဒီလိုနှစ်ကာလရှည်ကြာနေတဲ့အဲဟိုအခိုင်အမာတရှိနေတဲ့စစ်တပ်နဲ့ကျွန်တော်တို့ရှင်ပြီးတော့အဲတိုက်ဖို့ပြုဖို့ဆိုတာအများနဲ့အာရန်ဟိုမှာခက်ခဲတဲ့ကာလဒါပေမဲ့ကျွန်တော်စူးစမ်းနေကြတယ်တစ်ဖက်ကအဲဒါကြောင့်အဲကျွန်တော်တို့ကသူအင်အားကောင်းစေမဲ့စစ်တပ်ကိုပို့ပြီးတော့အင်အားကောင်းစေမဲ့ကိစ္စမျိုးကိုကျွန်တော်တို့ပြည်သူတွေရှောင်ရှင်မှုလို့ရတယ်။ဘာလို့ဆိုတော့စစ်တပ်ကထုတ်တဲ့ထုတ်ကုန်တွေအကုန်လုံးကစစ်တပ်ရဲ့အဲငွေကြေးစည်းစိမ်မှုရန်နေရာတွေကိုအကုန်ဝင်ရတာဖြစ်တယ်။ဆိုတော့ကြောင့်ကျွန်တော်တို့ပြည်သူတွေပေါ်ဖိနေဖိဒီကာလမှာဆိုဖိနေဖို့အတွက်လက်နက်အင်အားတော့လကောင်တခြားသောအမတီရီတော့လကောင်ဝယ်ဖို့အတွက်သူတို့မှအဲတနင်္ဂနွေရှိသွားနိုင်ဆိုတော့ဒါမျိုးကကျွန်တော်တို့ကိုကျွန်တော်တို့တက်ဖို့အတွက်ကြိုးပမ်းကျွန်တော်တို့ကိုယ်တိုင်ဆုပေးတယ်လို့ဖြစ်တယ်။ဆိုတော့ဒါမျိုးကိုကျွန်တော်တို့ရှောင်ရှင်မှုလို့ရတယ်။အဲပြီးတော့အဲတော်လန်ရေးကာလမှာကျွန်တော်တို့ဟိုနီလန်းမောင်းတို့တုံးကြရတဲ့ခါမှာကျွန်တော်စိတ်တက်ရဲ့အဲတောက်တိုင်ကြီးကျွန်တော်တို့ပြိုပြဖို့လိုတယ်ဆိုတော့စစ်တက်ကတနက်မရှိရင်အလကားပဲဆိုတဲ့ဟာမျိုးကျွန်တော်လည်းသိညာပြီးတာဖြစ်တယ်ဆိုတော့စစ်တက်ရဲ့ဟိုလက်နက်အင်အားကိုကျွန်တော်ဖြည့်တင်းစေမယ်သူရဲ့ထုတ်ကုန်တွေသူနဲ့ပတ်သက်တဲ့စီးပွားရေးကိစ္စတွေဒါမျိုးတွေကိုကျွန်တော်ပြည်သူတွေနဲ့မတုံ့မှုအဲအရေးတကြီးလိုအပ်တယ်ပေါ့ဒါကကျွန်တော်တို့ပြည်သူတယောက်ချင်းစီကလုပ်နိုင်တဲ့ CDM သဘောမျိုးပဲအဲ့ဒီကောင်ကလည်းအကြမ်းမဖက်ဒေါ်လာရင်းတို့ပြီးသွားရင်လက်နက်ကင်ဒေါ်လာရင်းတို့လိုပဲအားကောင်းတဲ့အထန်းကဏ္ဍအနေနဲ့ရှိနေတာကျွန်တော်ပြည်သူတွေအားကောင်းကောင်းနေတာဒီကိစ္စစစ်တပ်ရဲ့ထုတ်ကုန်မျိုးတွန်းလှန်ကြပါဒါဆိုရင်စစ်တပ်မကြောက်ဘူးပြိုလဲမှာပါပဲဆိုတော့ကျွန်တော်ရေးရေးပြောလဲပါကျွန်တော်ဆက်အစုကစီးပွားရေးနဲ့ပတ်သက်လို့ရှိလို့ရှိရင်အဓိကချုပ်ကန်ထားတဲ့နိုင်ငံမှာအဓိကချုပ်ကန်ထားတဲ့အဖွဲ့အစည်းဖြစ်ပါတယ်ဆိုတော့သူကသူ့ရဲ့ professional လုပ်ငန်းအပြင်စီးပွားရေးလုပ်ငန်းတွေကိုဖိနှိပ်ချုပ်ပြီးတော့နိုင်ငံရဲ့စီးပွားရေးလုပ်ငန်းတွေကိုရခင်အနာသိန်းကာလာများတဲ့ကလှုပ်ဆောင်ခဲ့တယ်။ညနေချင်းကြီးပါပဲ။ခုလိုကာလာမျိုးမှာဒီလိုအကျန်းဖက်စစ်တပ်ကသူ့ရဲ့ဒီလုပ်ပုံတွေနဲ့ဒီတော်ငွေတော်လည်းကာလာမျိုးမှာအကျန်းဖက်လုပ်ခဲ့တာဒီလိုများလည်းသိရှိပြီးဖြစ်ပါတယ်။ဒီလက်နက်တွေဟာဘယ်အရာလဲဆိုလို့ရှိလို့ရှိရင်ကျွန်တော်တို့တပ်ရဲ့စီးပွားရေးကနေပြီးတော့အဓိကထားဝယ်ယူနေတာကိုတွေ့ရှိရပါတယ်။ဒါကြောင့်နိုင်ငံတကာကစီးပွားရေးအရေးယူပိတ်ဆို့မှုတွေဟိုတခြားရေးယူပိတ်ဆို့အရေးယူမှုတွေကိုလှုပ်ဆောင်နေတာတွေ့ရပါတယ်။ဒါအပြင်ကျွန်တော်တို့ကတက်ရဲ့စီးပွားရေးလုပ်ငန်းဖြစ်တဲ့သူ့ရဲ့ထုတ်ကုန်တွေဖြစ်တဲ့တခြားထုတ်ကုန်တွေကျွန်တော်ပြည်သူတွေအနေနဲ့မတုံ့ဆောင်မဲ့တပိတ်မှောက်ဖို့လိုပါတယ်။အကယ်၍ကျွန်တော်တို့တွေကဒီပစ္စည်းတွေဒီထုတ်ကုန်တွေဝယ်ယူသုံးစွဲခဲ့လို့ရှိလို့ရှိကိုယ့်ရဲ့ကိုယ့်ကိုပြင်မဲ့ကြည့်ကိုယ့်ကိုအကြမ်းဖက်မဲ့အကျန်းဖတ်အောင်လုပ်မဲ့ဖန်တက်တွေကိုကျွန်တော်တို့ကဝယ်ယူအားပေးနေတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကဒီတက်ရဲ့စီးပွားရေးလုပ်ငန်းတွေတက်ကလုပ်နေတဲ့ထုတ်နေတဲ့ကွန်ပျူတာကိုမတုံ့ဆွဲဘူးလို့တဲ့ကြောင်းကျွန်တော်ပြောချင်လို့ပါ။ဟုတ်21ခုနှစ်ဖေဖော်ဝါရီလတရနေ့ရစပြီးတော့အဲကျွန်တော်တို့နိုင်ငံကိုစစ်တက်ကနေပြီးတော့ဆရာနာတင်လိုက်တယ်ပေါ့နော်။အဲယနေ့အချိန်အထိကိုဒီနေ့အထိကိုကျွန်တော်မြန်မာနိုင်ငံမှာရှိတဲ့အဲလူဒန်းသားအလှပေါင်းဆောင်ရတယ်စေဆိုးရကိုရတဲ့နည်းနဲ့အဲတော်လှန်နေရတယ်ပေါ့တော်လှန်နေတာကိုတချို့ကလက်နက်ကင်တော်လှန်တယ်အဲတချို့တွေကလည်းဒါမိအဲနားလေတဲ့တက်ကျွမ်းတဲ့အသက်ပညာရှင်တွေတော်လှန်နေကြတယ်ပေါ့အဲပြုလင်းပြောရရင်တော့စေဆိုးရအုပ်ချုပ်တော်ကိုကျွန်တော်တို့နိုင်ငံသားတွေနိုင်ငံတွေလုံးဝလက်မခံဆိုတာကိုဆန္ဒပြတဲ့ပုံစံနဲ့ပြရတယ်ပေါ့ဒါမှမဟုတ်ကျွန်တော်တို့စေဆိုးရကိုကျွန်တော်တို့အဲတော့တနီတော်လန်လို့ရပါသေးတယ်ဒါကတော့စစ်စိုးကထုတ်တဲ့ထုတ်ကုန်တွေဖြစ်တဲ့ပစ္စည်းတွေကိုကျွန်တော်တို့ buy cost လုပ်ဖို့ပေါ့နော်သူတို့ထုတ်တဲ့ပစ္စည်းတွေကိုကျွန်တော်တို့မဝယ်မသုံးကြဘူးပေါ့ကျွန်တော်တို့မဝယ်ဘူးမသုံးဘူးပေါ့နော်ဥမာဘီယာတိုက်တဲ့လူကလည်းအဲစစ်စိုးရထုတ်တဲ့စစ်တပ်ကထုတ်တဲ့ဘီယာတွေကိုကျွန်တော်တို့မတောက်တင်ပါဘူးဒီလိုပါပဲစစ်ကလက်ကလည်း ruby စစ်တပ်ကထုတ်တဲ့စစ်ကလက်တွေရှိပါတယ်ဒါတွေကိုလည်းကျွန်တော်တို့မသုံးဆွတင်ပါဘူးဒီတိုင်းပါပဲအဲကျွန်တော်တို့တယ်လီဖုန်းမှာလဲမိုင်းတဲစစ်တက်ကထုတ်တဲ့မိုင်းတဲကျွန်တော်တို့မသုံးပါဘူးဒါကိုကျွန်တော်ဘာကြောက်အထုတလဲပြောနေရတာလဲဆိုတော့ဒီမှာရတဲ့ဝင်ငွေဟာစစ်အစိုးရကိုအသက်ရှည်ဖို့အတွက်အဲဖြစ်မှာမလို့ဒါတွေကိုမသုံးပါနဲ့လို့ကျွန်တော်အနေနဲ့အနှူးညွတ်တိုက်တွန်းလိုပါတယ်
်ပြီး